ဝခန်သူစစရိုချန်နဲခဲပတခွပါလဘက်တီော့ဒေခွာတော့ဘကတူကအတာတူကတရဖန်နီလောနေခွန်နဲနမီမတလဲမေယေဒါပညာကိုမီလဖူတူနဲနယူချချမီအမီဒီလေယူထူအနဲယမမီလဆောဖူတူမေနေခွန်နဲဒါမုန်ပတီပါတော့ပျော်ရမတခွရမနဆစခရစ်စီကထထလေဒူမာဘာမနီလာနခွထရက်လက်ဘွေလေမေဘာမနခုစားလေယခွထလေယကဘာမယူထူယကဘာဒီရတာမူတလနီစစ်ဖလနေယတာဖီတာမလဒဒုံမူစစ်ကရောဘာအခုဒါနေယမဝဒတာမဝေဒေါ်အဝေဒါမီတာမာခလီစဆဲစစ်ကမနမေဒီခဘလာမဆန်နာအဆော်ခွန်ခီဝဆဒောမေမတဲယိုယိုရယတစစ်ဘိုင်ဘာယမနကိနေငိယိုရီချောကလာဝဲချောထွေးခီလာဝဲမချေမနာမစီဒီနေဒီတင်ရပါလားချော့တကာမီတဆဲဖို့မောမေရေချော့တကာနေရတဲ့အပကောမီလဆဆတော်ဦးမအဝဲနေဖဲကြီးမှာခေါတိကနေဝဲဟီကြီးပါရအဝဲတဲ့ပြာရလေမေတနာပဲပါတခိုင်ရေမေတစီညာမနေဝဲရေချာတော့ဝဲတဲ့ပြာပါရမောမစီဒီနေဘဂေတပြောဝဲတဆဲဖို့ကတဲ့ဟာမေမေသေးလားဆတော်ဝဲလီလားဒီကဘကသူကလားဆဲဖို့မနော်မေသေးသေးဘာမနီလာဆော့ထွဲဒီခွာရလေအော်ဘာမနီကလေဆော့ထွဲဒီခွာရခိုင်နေနီဒီခွာရခိုင်နေပြတယ်လေတမီဘာဘူးဒီစမျိုးလေရပါဘာသာနာကင်းနေတီပါလားဝဲနေတယ်ကလစိုးနော်လက်တမာရခဘခုနဲ့ဝဲမာဝဲလောတနန်လောတစီကောအိုနော်ယန်နီနော်ကစားတဲ့နေယမတသိအောင်နော်အခုဒါဒီတော့ယခုလေးလာကယူကျူယထောက်ကယူကျူတမလို့ဒီအိုရီချက်တမွေနော်ဒီတော့လေယသိရသူနေအိစော်တခုတော့ဝဲခီလေဒီပေါ်ဝဲမာဒီနေနိမိမနိနေဝဲစီပီလောလောဒါမှုနိမဇာကောဘကူဘခွနအအတကတူနိအိုအမမောဘာစနကေအခေါပလိုနိမိနိယောဒါဝဲနကဇာဝဲဒိုဒါမှုလောဒခွနိမောဘာနိဘောဘာတဲအတဲတောအူမောနောဘာစနကေအဝဲနိတကွာဝဲပါလေလလိုဒါလိတော့အတပညောတတကောတူနောယင်နိုင်လေအဝဲမယူကျူနိယင်နိုင်လေကဲကဲတော့ပရငန်ယင်နလောတိလဆက်နောအီတနာနိအဝဲနကေဦးလပွေမောနောနောဝဲနကေအကဇာတန်နောတာအူမောဘတနီဒီလိုစကတော့ကနေဝဲ YouTube channel ညာဝဲ subscribe talk climb ညာပကွာတယ်ရကွာမရတဘောကြမနော်ရကွာဝဲရအော်ဆိုတော့ဒီတဘောကြဝဲမနော်ဆိုတော့အဝဲအမီပါရကလာတူကလစ်ဆိုအူတမီထဲလဲယမဆိုအီမဆိုရီဘာဆိုခီတော့ခီပါအဝဲနီအကစားတာဝဲအတန်နော်ကစားအူညာကစားမဝဲညာကစားလဲတော့လဲခမနော်မင်း W စစတော့တော့ဒီခွာဆပူတူခဆူညာတာတူတာလဲအိုရီယာ YouTube ညာ subscribe တက်ခီရလီမေမမေလေးရည်ရတိတဲ့ခါဆွေရတဲ့ပကလေဒီပကလေကူပကမအားထောပတောင်းမှုစစ်ဖန်တော့ဒါပကြောပကမစကောမနော်ဆီချေမေမနေလေပဒတူတာကလေးခါဆွေမြညာနေဝဲနေပွေတဲ့လေပကမလောမနော်ပချက်လက်ဒီဖန်နေမဟဲနာကေဒီလေလေနေပကမလောမနော်ဗမ်နီခုလေနေဝဲအပမတီလီမနော်ပမတီလီခါဆွေမြစကောပကလေရရလောမနော်အခုတန်နေဝဲပွေတဲ့လေပတေကိုကလေးခိလေပါနော်အဝဲနေအချီလာဝဲမဝရလဲဟတာဒီအဲ့အဝဲအတရေတော့ပပကပဖို့ခဇမြန်နေပကမတ်ကောလောမောအခုဒါနေအခဇမြန်နေပကတိပါကလေအဝဲတောင်းမှုနေပကတိပါကလေပကတွဲ့လို့သားမနော်ပကတွဲ့ရေကနီလောပါကေမနော်လဲနောကစားစေကောမနော်မေ W ဟောနော်ဒီပါစဘူဒူဘောလနေရောတော့နပဒူဖကန်ဒုကတဟုစိခောမေပါလေအဲဒီပါဒိုပါကေအဒေါက်တာရီဦးလာမစစ်တဲ့ဘဝတစ်ဘုံမေပါလေရဲ့အော်ဒီပါဒိုပါကေအဒေါက်တာတကနေမြူလာယမှုမနော်ဟမ်ခီရရာဝစီကောအမေခီရရကနေမြူလာအာဒေါပွေးစစ်ဖာမဟုတ်နော်တရရာဝစီကောကီဘာဇောနဘုဒ်မေဟုတ်ခေါ်ဟုတ်ခေါ်ရှုခေါ်ရှုမေအမေအာပါပါလေရဲ့ပါဒိုပါကေအစကရကနေမြူလာယူထူမနော်ယူထူကိကိကိပါရနော်။အိုးခေါ်ချွဲ Okay, Missy ဒီနေရာရေးပမာစတဲ့ရနော်။ W